ဩဂုတ်လ29ရက်နေ့သတင်းစာရှင်းလင်းပွဲကို NUG နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ဒုဝန်ကြီးဦးမိုးစောဦးနဲ့တမတ်ကြီးဦးကျော်မိုးထွန်းတို့တက်ရောက်ခဲ့ပါတယ်။မြို့သားညီညွတ်ရေးအစိုးရအနေနဲ့နိုင်ငံတကာရဲ့အကူအညီတောင်းခံတဲ့နေရာမှာအပြောင်းလဲဖြစ်လာအောင်မရသေးကြောင်းအစောပိုင်းကာလတွေမှာလက်နက်ရရှိရေးအကူအညီတောင်းခံခဲ့ပေမဲ့မရရှိခဲ့ကြောင်းမြို့သားညီညွတ်ရေးအစိုးရ NUG နိုင်ငံခြားရေးဝန်ကြီးဒေါ်စင်မအောင်ကပြောပါတယ်။အဲ့တော့ကျမတို့ပုံဖြတ်နေတာတွေရှိတယ်ဒီဒေါ်လာရေးကအနောက်ကနေတင်သွင်းတာဟိုနိုင်ငံကတင်သွင်းတာဒီနိုင်ငံကတင်သွင်းတာဆိုတော့ပုံဖြတ်တာတွေကအင်ဒီနာချင်းနိုင်ငံတွေကိုစိုးရိမ်မှုကြီးစေပါတယ်ဒီလိုမျိုးမဖြစ်အောင်လဲကျမတို့က balancing လုပ်ရတာဖြစ်ပါတယ်ဒါကြောင့်မို့လို့ခုနပြောသလိုပေါ့နော်ဟိုလက်နက်တွေရလို့ရှိရင်တော့ကောင်းတာပေါ့လေဒါပေမဲ့ accountable ဖြစ်အောင်လို့ကျမတို့ဘက်ကလုပ်ရမယ်ဆိုတာလဲကျမတို့နားလဲတယ်ဒါကြောင့်မို့လို့မတောင်းဘူးလားဆိုစကားတွေကတောင်းခဲ့ပါတယ်လို့ကျမအနေနဲ့ဖြေကျင်ပါတယ်ဒါပေမဲ့အဲ့လိုတောင်းတဲ့အခါမှာခုနပြောတဲ့နိုင်ငံတွေရဲ့ထည့်သွင်းတွက်ချက်မှုတွေကအများအများများစွာရှိတယ်ပေါ့နော်ခုနယူကရိန်းလိုမျိုးမယိုးရှင်မှုအဲပေါ့နော်အခင်းချင်းနဲ့မတူတဲ့အနေအထားမျိုးတွေရှိကြပါတယ်ဒါကြောင့်မို့လို့အဲ့တော့ကျမတို့ကဟုတ်ပြီဒါဆိုရင်ဒီလိုအကူအညီမပေးနိုင်ဘူးဆိုလို့ရှိရင်တခြားသောလူသားချင်းစာနာထောက်ထားမှုအကူအညီကိုဖြစ်ဖြစ်မီအောင်ပေးပါဆိုပြီးတော့ကျမတို့ဖြစ်နိုင်ခြေရှိတဲ့ဟာကိုကြည်ကြဲလောင်လောင်ပြောလို့ရတဲ့ကိစ္စကိုကျမတို့ကြည်ကြဲလောင်လောင်ပြောဆိုပြီးတော့တောင်းဆိုနေတာဖြစ်ပါတယ်လို့ပြန်ပြီးတော့ဖြေကျင်ပါတယ်ဒါပြင်ဘင်္ဂလားဒေ့ရှ်နိုင်ငံကိုထွက်ပြေးသွားကြတဲ့ရိုဟင်ဂျာတွေကိုပြန်လည်ခေါ်ယူနိုင်ရေးနဲ့လူသားချင်းစာနာမှုဆိုင်ရာအကူအညီတွေဖြတ်တောက်မခံရအောင် NUG အနေနဲ့လှုပ်ဆောင်ခဲ့ကြောင်းရိုဟင်ဂျာတွေရှိနေတဲ့နေရာကိုမသွားနိုင်တာဟာ NUG ဝင်ကြီးတွေအနေနဲ့လွတ်လွတ်လပ်လပ်သွားလာလို့မရသေးတာကြောင့်ဖြစ်တယ်လို့ဆိုပါတယ်ရိုဟင်ဂျာအရေးမြေပြင်ကိစ္စနဲ့ပတ်သက်လို့တော့တိချက်ကဒီကမ့်နေပေါ့နော်ဘလိုမျိုးကူညီဆောင်ရွက်နေလဲဆိုတဲ့အချက်ကိုကျမအနေနဲ့ဥစွာပထမပြောလိုပါတယ်ကျမတို့မှာဆောင်ရွက်နေရတာကခုနအမေရိကန်ပြည်ထောင်စုကလွှတ်တော်ကိုယ်စားလှယ်တွေလိုလွတ်လွတ်လပ်လပ်သွားလို့ရတဲ့အနေအထားမျိုးမဟုတ်ပါဘူးဒါကျမတို့ရဲ့ပဂတိအရှိအနေပါဒါအောင်ကျမတို့လက်ခံနိုင်ဖို့လိုတယ်ပေါ့ဒါပေမဲ့ကျမတို့မှာရှိတဲ့ political will ကသူတို့ထက်တော့မလျော့ဘူးဆိုတာကိုကျမပြောချင်ပါတယ်အဲ့ဒါတစ်ချက်ပါပေါ့နော်လက်ငင်းမြေပြင်ကိုသွားဖို့လို့ဘလို့ရှိတယ်လဲဆိုရင်ကျမတို့မှာခုနပြောခဲ့သလိုပဲ political will အစင်းနဲ့ရှိပါတယ်ဒါပေမဲ့လည်းပဲဒီလိုနိုင်ငံတနိုင်ငံကနေတခြားတနိုင်ငံကိုသွားတဲ့အခါမှာအဲကျမတို့သွားချင်ရင်သွားလို့ရတဲ့အနေအထားမျိုးမဟုတ်ပါဘူးတခြားဒီနိုင်ငံရဲ့ host လုပ်မဲ့နိုင်ငံရဲ့ရည်တည်ချက်အနေအထားကလည်းပဲကျမတို့အတွက်အရေးကြီးပါတယ်ထည့်သွင်းစဉ်းစားလို့မရမစဉ်းစားလို့မရတဲ့အချက်တစ်ချက်ဖြစ်ပါတယ်ဆိုတော့ကျမအနေနဲ့ပြန်လည်ဖြေကြားလိုပါတယ်ဆရာနာရှင်တော်လိုင်းရေလှုပ်ဆောင်နေတဲ့နေရာမှာလဲပြည်သူလူထုနဲ့ငွေနဲ့သာအဓိကလှုပ်ဆောင်နေရတာဖြစ်ပြီးလူသားချင်းစာနာမှုအကူအညီတွေဟာလဲစိတ်တိုင်းကြလောက်တဲ့အထိမရသေးဘူးလို့ပြောခဲ့ပါဗါးကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံတမတ်ကြီးဦးကျော်မိုးထွန်းကမြန်မာပြည်အရေးနဲ့ပတ်သက်ပြီးဖြည့်ရှင်းမယ်ဆိုရင်ရိုဟင်ဂျာတွေကိုထည့်သွင်းစဉ်းစားဖို့လိုအပ်ကြောင်းစစ်တပ်အာဏာသိမ်းထားတဲ့ကာလမှာတော့ရိုဟင်ဂျာတွေအနေနဲ့လုံခြုံစိတ်ချစွာနေရပြန်ဖို့မဖြစ်နိုင်သေးဘူးလို့ပြောပါဗါးဒါကြောင့်ဒီလိုသူတို့ဒီကော့ဖ်စားခံမှာသူတို့အနေနဲ့ခက်ခက်ခဲခဲနေရတဲ့အခြေအနေကနေပြီးတော့သူတို့ကိုအသက်အန္တရာယ်စိုးရိမ်ရတဲ့လုံခြုံမှုလုံးဝမရှိတဲ့အခြေအနေကိုမတွန်းပို့ချဖို့လည်းပေါ့နော်ကျွန်တော်လူသားတယောက်အနေနဲ့တိုက်တွန်းပြောကြားကြပါတယ်ဒီဒါကြောင့်ပေါ့နော်ဒီအကျန်းဖက်စစ်တပ်ရှိနေတဲ့မြန်မာနိုင်ငံမှာရှိတဲ့ပြည်သူတွေလုံခြုံမှုမရှိသလိုပြန်လာမဲ့လူငယ်တွေအနေနဲ့လည်းဂုဏ်သိက္ခာရှိရှိလုံခြုံမှုရှိရှိပြန်လာနိုင်မယ်မဟုတ်ဘူးလို့ကျွန်တော်ကတော့အဲ့လိုပဲရှုမြင်ပါတယ်ဗျစစ်ကောင်စီကကုလသမဂ္ဂအပါအဝင်အာဆီယံနိုင်ငံတွေရဲ့ပြောဆိုမှုတွေကိုဂရုမစိုက်ပဲလေရင်တွေအသုံးပြုပြီးပြည်သူလူထုနေထိုင်တဲ့နေရာတွေကိုဘုံကျဲတိုက်ခိုက်တာတွေအများပြားဆက်ရှိနေတဲ့အပေါ်ကုလသမဂ္ဂအနေနဲ့စစ်ကောင်စီကိုပြစ်တင်ရှုံချရုံမဟုတ်ပဲအရေးယူမှုအပိုင်းတွေထိထိရောက်ရောက်လှုပ်ဆောင်ပေးဖို့တောင်းဆိုကြောင်းသတင်းစာရှင်းလင်းမှာပြောခဲ့ပါတယ်မြန်မာနိုင်ငံမှာအာဏာသိမ်းထားတဲ့စစ်ကောင်စီတာဝန်ရှိသူတွေကိုပိတ်ဆို့အရေးယူဖို့နဲ့အာနာရှင်စန့်ကျင်ရေးအင်အားစုတွေကိုအကူအညီထောက်ပံ့မဲ့ဘာမာအက်နဲ့ပတ်သက်ပြီးအကူအညီတွေအများဆုံးရရှိအောင် energy အနေနဲ့ဆောင်ရွက်နေတယ်လို့နိုင်ငံခြားရေးဒုဝန်ကြီးဦးမိုးစောကလည်းသတင်းစာရှင်းလင်းပွဲမှာပြောခဲ့ပါဗျ။ energy နိုင်ငံခြားရေးဝန်ကြီးဌာနကို2022ခုနှစ်ဧပြီလမှာစတင်ဖွဲ့စည်းခဲ့ပြီးနှစ်နှစ်ကျော်ကာလမှာပထမဦးဆုံးပြုလုပ်တဲ့သတင်းစာရှင်းလင်းပွဲဖြစ်ပါတယ်ခင်ဗျာ။ကျွန်တော်အောင်သိန်ခါပါဒီသတင်းကို Washington DC RFA ရုံးကနေပေးပို့တင်ဆက်ခဲ့တာပါ။